ကျွန်တော်နာမည်ပြည့်စုံပါခင်ဗျာကျွန်တော်ရဲ့အသက်ကတော့34နှစ်ပါကျွန်တော်ကတော့ရေကုန်တန်းအလားပြိုင်တာပါကျွန်တော်အလုပ်ကတော့စီမံပါခင်ဗျာသမောသားပါကျွန်တော်တို့ကအရင်တော့ကျွန်တော်တို့ဘန်ကလေးတစ်ခုတော့ရှိပါတယ်အဲ့ဘန်လေးကကျွန်တော်တို့2000တလောက်ကဘန်ကလေးတစ်ခုဖွဲ့ထားပါတယ်အဲဖွဲ့ပြီးတော့ကျွန်တော်တို့2005လောက်မှာအဲ့ဘန်ကလေးကဟိုမလုပ်ဖြစ်ရတာပေါ့တရားနဲ့တငယ်ချင်းတွေအကုန်လုံးကကိုယ်လုံးနဲ့ကိုယ်လုံးပြောကျွန်တော်တို့ဘန်ကခွဲသွားရပါတယ်အိမ်ကလည်းအဲ့တော့အတိတ်သဘောမတူအဲ့လိုမျိုးဒီတခြင်းလောက်တာကိုအိမ်ကတိတ်သဘောမတူအဓိကသူတို့ဖြစ်စေချင်တာကတော့ကျွန်တော်ဒီအိမ်ကအဲ့စီဝိုင်းတစ်ခုခုလှုပ်စေချင်တော့အဲ့တော့အဲ့ချိန်မှာကျွန်တော်ကလည်းတမောတက်ဖို့ပါဖြစ်လာတဲ့အချိန်ပြောအဲ့ဒါမှမဟုတ်ကျွန်တော်ခွေကိုဆက်မလုပ်ဖြစ်ဖြစ်နဲ့နားလိုက်တာပေါ့အဲ့ဒါပြီးတော့မှခုမှပြန်လှုပ်ဖြစ်တာအရင်တော့အဲ့လိုမျိုးဆိုရင်တော့အချိန်မရအောင်ကျွန်တော်3လလောက်ပဲနားတယ်နားပြီးတော့ကျွန်တော်ပြန်တက်တယ်တမောအခုကဆောင်းဝန်းဖြေတော့ကျွန်တော်ဒီမှာအခုနေရဘယ်နှစ်နှစ်လောက်ရှိနေပြီ။တောင်ပွဲကလည်းဖြည့်ပြီးသွားပြီဆိုတော့အချိန်ရပိုနေတယ်။ပိုနေတော့ဒီ device ကနေလို့တဲ့ပွဲနေရလဲလာပြီးတော့ကျွန်တော်တို့ဒီ date ကလည်းအဆင်ပြေတယ်ပေါ့ကျွန်တော်တို့အဆင်ပြေတော့ကျွန်တော်တိုင်းငယ်ချင်းတယောက်ကပြောတော့ဒီ device က online ကနေပြီးတော့ခေါ်နေတယ်တဲ့။ပြိုင်ကြည့်မလားဆိုတော့ကျွန်တော်လည်းအဲ့ဒါဥစ္စာစိတ်ဝင်လာပြီးတော့ပြိုင်ကြည့်တယ်။